Hello, အားလုံးပဲမင်္ဂလာပါ။အဲကျွန်တော်ဒီတစ်ခါရှင်းပြခြင်းနဲ့အကြောင်းအရာလေးကတော့ဒီကိုယ့်ရဲ့နှဝအတွင်းမှာကိုယ့်ရဲ့နှဝ high ability ဖြစ်ဖို့နဲ့ redundancy ဖြစ်ဖို့ဘယ်လို protocol တွေ run ရမလဲဆိုတာကျွန်တော်ပြောပြခြင်းပါတယ်။ Okay, အဲ့တော့ကျွန်တော်နှဝမှမဟုတ်ဘူးပေါ့နော်။စာပါမှာပဲဖြစ်ဖြစ်နှဝပဲဖြစ်ဖြစ်အရေးကြီးဆုံးအချက်ဒီကျွန်တော်တို့တောင်တိုင်းနင်းနဲ့ညနေဖို့ redundancy ဖြစ်ဖို့ high ability ဖြစ်ဖို့ဒါအရေးကြီးဆုံးအချက်ပါ Okay, downtime ဆိုတာကဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့ internet ဆိုရင်လည်းပြတ်တောင်းပြတ်တောင်းမဖြစ်ဖို့ပေါ့ကျွန်တော်တို့ server ကြီးကိုကျွန်တော်တို့ access လုပ်မဆိုရင်လည်းရတစ်ချက်မရတစ်ချက်မဖြစ်ဖို့ကျွန်တော်ဖုန်းလေးပါပြောတယ်အတန်ကြားလိုက်မကြားလိုက်ပြတ်တောင်းပြတ်တောင်းဖြစ်တယ်ဒါ downtime ဖြစ်တယ်လို့ပြောရင်လည်းရတယ်ဥပမာကျွန်တော် internet က internet သုံးတယ်ခုရတယ်နောက်2စက္ကန့်30စက္ကန့်လောက် internet ကကြာပါ10မိနစ်1မိနစ်လောက်ကြာပါဒါ downtime ဖြစ်တာပဲ Okay, ပြီးရင် redundancy ကြတော့ကျွန်တော်ဆာဗာမှာဆိုရင် primary ဆာဗာရှိတယ် backup ဆာဗာရှိတယ်ဒီကျွန်တော်တို့က unit ရဲ့ access ကကြတော့ primary back ကနေယူတယ်အဲ့ primary တောင်းလာရင်ကျွန်တော်တို့က backup ကအလုပ်လုပ်ပေးမယ်ဒါ backup ကလည်းယူလို့ရတယ်ဒါ redundancy ဖြစ်ဖို့ primary backup ထားတယ်ပေါ့ပြီးရင် high ability ကကြတော့ကျွန်တော်တို့ဒီ network မှာဆိုရင် high ability ဆိုလို့ရှိရင် server ပဲဖြစ်ဖြစ် network ပဲဖြစ်ဖြစ်ပါ high ability ကကျွန်တော်တို့ router တစ်လုံး server တစ်လုံးအကြောင်းမျိုးကြောင့်နော် power off ဖြစ်သွားတယ်ဒါမှမဟုတ်လို့ရှိရင် link failure ဖြစ်သွားတယ်ဆိုလို့ရှိရင် private တွေကိုကျွန်တော်တို့ထား link ရနေပြီးတော့ packet link ရနေပြီးတော့အလူလျောက် forward လုပ်ပေးတာ။ဒါ high ability feature လို့ပြောရင်ရတယ်။ Okay အဲ့တော့ကျွန်တော်တို့ကဒီ network မှာဆိုရင်ရော high ability ရဖို့ကျွန်တော်တို့ဘယ် blue protocol run ရတယ်လေပေါ့။အဲ့တော့ကျွန်တော်တို့ဒီ left လေးဒီပုံလေးကိုကျွန်တော်အရင်ဆုံးရှင်းပြမယ်။ Okay ဒီမှာ local host တွေရှိတယ်။ 192.168.10.10 10.11 10.12 Okay ဒီဘက်က ISP က same IFC လဲ ISP လဲဖြစ်နိုင်တယ် different ISP လဲဖြစ်နိုင်တယ် okay ဒီဘက်ကကျွန်တော်က2 MAC okay ဒီဘက်က2 MAC line ပေါ့ဆိုကြပါစို့ဒီဘက်က1 MAC internet line ယူထားတယ် okay အဲ့လိုမျိုးအနေအထားမျိုးဆိုရင်ကျွန်တော်တို့ဘယ်ဘက်ကပဲကျွန်တော် internet ထွက်မယ်ပုံမှန်အားဖြင့်ဆိုရင် bandwidth speed များတဲ့ဘက်ကပဲကျွန်တော်တို့ internet ထွက်ပစ်တွေပေးသုံးမှာပေါ့ဒါဆိုကျွန်တော်တို့ဘယ်ကထွက်မလဲဆိုရင် router 1ဘက်ကပဲကျွန်တော်ပေးသုံးမယ်ဒီ router 2ဘက်ကကျတော့တိတ်အရေးမကြီးတဲ့ traffic တွေ host တွေပဲကျွန်တော်တို့ပေးသုံးခြင်းတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ local host တွေကိုကျွန်တော်ဘာလုပ်ရမလဲဆိုရင် gateway တွေ manual ထည့်ပေးဖို့လိုတယ်ဥပမာဆိုကြပါစို့192.168.10.10ကသူ့ရဲ့ gateway က192.168.10.1ပေါ့10.11က10.1ပေါ့10.2ကလည်းသူ့ရဲ့ gateway က10.1 10.1ဒီဘက်က192.168.10.2 5.0 select 1.1 ဆိုတာကျွန်တော်တို့က gateway and the interface IP address လေးကိုပြောတာ10.1 10.2 okay အဲ့တော့ကျွန်တော်က manual ထည့်လိုက်တယ် 10.1 ဆိုအခုလုံး traffic တွေအခုလုံးကဘယ်ကနေသွားမလဲဆို bandwidth speed များတဲ့ဘက်က router 1ဘက်ကကျွန်တော်ထွက်နေအဲ့လိုအနေအထားမျိုးမှာကျွန်တော်တို့ something အကြောင်းမျိုးတစ်ခုအကြောင်းပေါ့ ISP ဘက်က link ကဒေါင်းသွားတာပဲဖြစ်ဖြစ် local switch ဘက်ကိုသွားတယ်ဒီ link မီဒေါင်းသွားတာပဲဖြစ်ဖြစ်အကြောင်းမျိုးတစ်ခုဒေါင်းသွားတယ်ဆိုကြပါစို့ဒါဆိုလို့ရှိရင် local ထဲမှာရှိတဲ့ host တွေကဘာမရတော့ဘူးလဲဆိုရင် internet မရတော့ဘူး okay internet ရရင်ကျွန်တော်တို့ဘာသုံးအောင်လဲဆိုရင်ဒီ router 2ဘက်ကထွက်တဲ့ link ကတော့ကောင်းနေတယ်အဲ့ဒါဆိုရင်ကျွန်တော်ဒီ host တွေအကုန်လုံး internet ရချင်းဒီ gateway တွေကိုဘာဖြစ်ရမလဲဆိုရင်ပြောင်းมาရအောင်အဲ့တော့ကျွန်တော်က static IP ပေးထားတဲ့ host တွေဆို gateway တွေပြန်ချင်ရအောင်မင်း dub to dub to dub to router 2ဘက်ကထွက်မယ်ဆိုပြီးတော့ကျွန်တော်ချင်းလိုက်ပြီအဲ့တော့ထွက်ပစ်တွေကတော့လက်ရှိ router 2ဘက်ကထွက်နေတယ်ဟုတ်ပြီဒါကျွန်တော် manual သတ်မှတ်တာပဲရှိသေးရယ်နော်ဒါ redundancy high ability တွေမလာသေးဘူးဆိုကြပါစို့ဒီ link ပြန်ကောင်းသွားတယ် internet ဘက်ကထွက်တဲ့ဒီ link ပြန်ကောင်းသွားတယ်ဒါမှမဟုတ်ဒီ local switch ဘက်ကသွားတာဒီ link တောင်းဒီ link ပြန်ကောင်းသွားတယ် switch ကလည်းပြန်ကောင်းသွားတယ်ဆိုလို့ရှိရင် host တွေအကုန်လုံးကျွန်တော်တို့က bandwidth နည်းတဲ့ဘက်ကနေမသွားခိုင်းတော့ဘူးဘာလို့ပြန်ရမလဲဆို bandwidth များတဲ့ဘက်ကလည်းပြန်သွားခိုင်းမယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ဒီ host တွေကိုဘာချင်းရမလဲဆို gateway တွေ manually light ချင်းပြန်ချင်းပေးဖို့လိုလာပြန်အောင်အဲ့တော့ damp.1 damp.1 အကုန်လုံး host တွေ gateway တွေ light ချင်းပေးရအောင်အဲ့တော့အဲ့
မျိုးလားအမြဲတမ်းဖြစ်နေအမျိုးအမြဲတမ်းလုပ်နေရမှာဆိုလို့ရှိရင်တို့ဒီ network မှာဆိုတော့ printer တွေလည်းရှိရတခြား device တွေလည်းရှိရဆိုလို့ရှိရင် administrator ကနေပြီးတော့ manual လိုက်ချိန်နေရတာအချိန်လဲကုန်တယ်လူလဲပြန်မန်းတယ်ကျွန်တော်တို့ကအဲ့လိုမျိုးမချင်းချင်းမချင်းချင်းမချင်းတော့ပဲနေ manual gateway IP address ဆိုမချင်းတော့ပဲနေဒီရောက်တာမှာ badge ရဲ့ IP address တခုသတ်မှတ်လိုက်မယ်အဲ့ဒီ badge ရဲ့ IP address ကဒီ host တွေမှာပြီးမယ် badge gateway IP address ဖြစ်နေရဖြစ်နေဖို့လိုတယ်အဲ့တော့အဲ့လိုမျိုးလုပ်ချင်ရင်ကျွန်တော်တို့ကဘယ် protocol သုံးဖို့လိုလာပြီလဲဆိုရင် first ဆုံး vdenancy protocol သုံးဖို့လိုလာပြီ okay ဒီ first ဆုံး vdenancy protocol ဒီကျွန်တော်တို့ layer 2 3ပုံမှာ run နေ vdenancy လည်းဖြစ်တယ် high availability လည်းဖြစ်တယ် low latency feature လည်းရတယ် okay အဲ့တော့ကျွန်တော်တို့ခုနကအတိုင်း manual gateway IP address ဒီ change ရမလို့တော့ဒီ FHRP protocol run လိုက်မယ်ဆိုရင်အဲ့တော့ဒီ FHRP protocol မှာလည်းကျွန်တော်တို့၃ခုထပ်ခွဲထားတယ် HSRP VRRP GMPP ဆိုပြီးတော့ကျွန်တော်တို့၃မျိုးထပ်ခွဲထားတယ် HSRP နဲ့ GMPP ကတော့ကျွန်တော်တို့ Cisco ပိုင်းပေါ့ Cisco device တွေမှာပဲသုံးလို့ရတယ် VRRP ကတော့ open standard IEEE standard vendor အမီခိုးကြိုက်တဲ့ vendor မှာကျွန်တော် run လို့ရတယ်โอเคကျွန်တော်တို့ကဒီဒီလိုမျိုး lab ပုံစံမျိုးလေးမှာဆိုရင် many ip address many ip gateway ip address ဒီမချင်းခြင်းဘူး vdenancy လည်းဖြစ်ခြင်းနဲ့ high availability လည်းဖြစ်ခြင်းနဲ့ဆိုရင် hsrp vrrp gmpp ဒီမျိုးမျိုး run ပြီလို့ပြောတာပေါ့โอเคဆိုတော့ကျွန်တော် hsrp run လိုက်တယ်ဒါဆိုလို့ရှိရင်ကျွန်တော် manual gateway ip address ဒီ chain လိုက်ပြီးလိုက် chain လိုက်ပြီးလိုက်လုပ်เสียမလို့တော့သူ့ဘာသာကိုပင်လင်းရပဲတောင်းတော့ဘယ်လိုပဲသွားသွားသူ့လိုလျောက်ကျွန်တော်တို့ directly property ကိုပို့ပေးလိမ့်မယ် automatically ပေါ့နော်ဘယ်လိုလျောက် property ပို့ပေးလိမ့်မယ် okay ဒီလိုများဒီ link ကြီး down ဝင်တော့ ISP link နဲ့ link down လည်းဒီ link down ဝင်တော့တက်နိုင်ပေါ့ okay ဒါကတော့ကျွန်တော်တို့ FHRP နဲ့ပတ်သက်တဲ့ introduce လေးကိုရုံးရှင်းပြထားခြင်းဖြစ်ပါတယ်ဒီ now သင်ခန်းစာတွေကတော့ဒီ FHRP အောက်မှာပါတဲ့ HSRP, VRRP, GMPP အကြောင်းအရာတွေကို theory ရော lab ကိုကျွန်တော်တို့ရှင်းပြသွားပါမယ်။ Okay, see you next tutorial.